မင်္ဂလာပါ KKT Electronic ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ခုတစ်ခေါက်မှာကျွန်တော်တို့ဒီဈေးကွက်မှာ DIY ဈေးကွက်မှာကျွန်တော်တို့အများဆုံးတွေ့ရှိရတဲ့ဒီ laptop UPS စင်တဲ့နီးလေးကိုနောက်ဝင်ပြပေးသွားပါမယ်အဲ့တော့လေးလာနေစေညီကိုတွေအတွက်ဒါအသုံးဝင်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်အဲ့တော့အများဆုံးအသုံးပြုတာကတော့ဒီ laptop UPS တွေကိုစင်တဲ့အခါမှာအများဆုံးအသုံးပြုတာကဒီ400 watt setup ကတ်ကိုအများဆုံးအသုံးပြုတာဖြစ်ပါတယ်အဲ့တော့သူကကြတော့ဒီ12 volt ဘက်ထရီကနေအဝင်ပေးပြီးတော့မှဒီအထွက်ကနေကျွန်တော်တို့ laptop ကိုလိုအပ်တဲ့ဘိုးအားရဲ့ ampere ရဲ့ကိုချိန်ညှိပြီးတော့မှဒါ power supply အနေနဲ့ပြန်ပြီးတော့သုံးတာဖြစ်ပါတယ်သူကကြတော့ CCCB နှစ်ခုလုံးရတယ်ဗောနော် current ကိုရော voltage ကိုရောကျွန်တော်တို့ချိန်လို့ရပါတယ်ကိုကြိုက်တဲ့ voltage ကိုကြိုက်တဲ့ ampere ကိုသတ်မှတ်ထားလို့ရတယ်ဒါပေမဲ့သူ့မှာကြတော့ display မပါဘူးဗောနော် display မပါတဲ့အတွက်ဒီမီတာလေးကိုအသုံးပြုပြီးတော့မှကျွန်တော်တို့ဘိုးရဲ့ ampere ရေကိုကျွန်တော်တို့ချိန်ကြည့်မယ်ဗောနော်ချိန်ညှိပြီးတော့မှပဲဒါကျွန်တော်တို့ laptop power supply ဖြစ်နေအသုံးပြုလို့ရမှာဖြစ်တယ်အဲ့တော့ဒီနေရာမှာတစ်ခုပြောချင်တာကကိုက laptop ကတစ်လုံးနဲ့တစ်လုံးနဲ့ကမတူကြဘူးဗောနော်တချို့က19 volt သုံးတာရှိတယ်တချို့က19.5 ရှိတယ်တချို့ကျတော့4 ampere ရှိတယ်တချို့ကျတော့3.3 ampere လောက်ပဲရှိတယ်ဗောနော်အဲ့တော့ကိုစင်မဲ့ laptop ရဲ့ adapter မှာပေါ်ပြထားတဲ့ဘိုအားနဲ့ ampere output ampere နဲ့ output ဘိုးတွေကိုတော့သိရှိထားဖို့လိုပါမယ်အဲ့ဒါသိပြီဆိုရင်ကျွန်တော်တို့ကဒီကနေလိုသလိုဘိုးတွေနဲ့ ampere ကိုချိန်ကြည့်ပြီးတော့ကျွန်တော်တို့ power supply အနေနဲ့ပေးသွင်းသွားမှာဖြစ်တယ်ဗောနော်အဲ့တော့ wire connection လေးတွေကိုလုပ်ပြီးတော့ဒီကောင်ကိုကျွန်တော်တို့ current နဲ့ voltage ကိုချိန်ကြည့်ပါမယ်အဲ့တော့ကျွန်တော်တို့ဒီမှာ wire connection တွေတော့လုပ်ပြီးသွားပြီဗောနော်သူ့ကြတော့ဒါ converter နေပြီးတော့ဒီ booster နေပြီးတော့အထွက်မှာဒီမီတာလေးကိုဆက်ထားတယ်ဗောနော်အဲ့တော့သူ့ကိုဘိုးရိတ်နဲ့ ampere နဲ့ကိုချိန်ကြည့်မယ်ဗောနော်မချိန်ခင်ကျွန်တော်တို့တခုသိထားမှာကခုကကျွန်တော်က laptop ကိုစမ်းပြမှာဖြစ်တဲ့အတွက်ကျွန်တော် laptop ရဲ့ adapter မှာရေးထားတဲ့ဘိုးရိတ်နဲ့ ampere ကိုတစ်ချက်လောက်ကျွန်တော်တို့ကြည့်ကြည့်မယ်အဲ့တော့ဒီမှာဗောနော်အဲ့တော့ဒီမှာကျွန်တော်တို့တစ်ချက်ကြည့်တဲ့အခါမှာဒီ laptop တွေမှာပါတဲ့ adapter မှာအဲ့လိုရေးထားတာရှိတယ်ဒီမှာဆိုရင်ကျွန်တော်တို့ဒါ65 watt ရှိတယ်ဗောနော်အဲ့တော့ဒီမှာအမြင်ရလားတော့မသိဘူးနည်းနည်းလေးအမှာ AC adapter ဆိုပြီးတော့အောက်မှာ19.5 volt ဗောနော်19.5 volt ပြီးရင် ampere က3.34 ampere ရှိတယ်ဗောနော်အဲ့တော့19.5 volt အထွက်က19.5 volt ရှိရမယ် ampere က3.34အဲ့တော့ကျွန်တော်တို့ကဒီ setup ကတ်ကိုအထွက် voltage က19.5 volt ချိန်ပေးရမယ် ampere ကိုကျွန်တော်တို့3.34တောင်းဝင်3.4လောက်ထိကျွန်တော်တို့ချိန်ပေးရမယ်ဗောနော်အဲ့ဒီလိုချိန်ကြည့်ပါမယ်အဲ့တော့သူ့ကိုဘက်ထရီနဲ့ချိန်လိုက်မယ်ဗောနော်ဘက်ထရီနဲ့ချိန်လိုက်တဲ့အခါမှာဒီမှာလာပြတယ်ဗောနော်သူ့ရဲ့ဘိုးအားက13ပို့လောက်ထိထွက်နေတယ်ဗောနော်ဒီကောင်က13ပို့လောက်ထိထွက်နေတယ်ဒါကဘာလဲဆိုရင်အဝင်ကတော့ဒါ12ပို့ဖြစ်တယ်အထွက်ကကျွန်တော်တို့13.1ရှိတယ်ဗောနော်အထွက်ဘိုးအားကခုနကကျွန်တော်တို့ချိန်ရမှာက19.5 volt အထိချိန်ရမယ် laptop သုံးပြမှာဖြစ်တဲ့အတွက်အဲ့တော့တစ်ချက်လောက်ချိန်ကြည့်မယ်ဗောနော်ဒီမီတာမမြင်ရတဲ့အတွက်ဒီကောင်ကကျွန်တော်တို့ခုလိုက်မယ်ဗောနော်ဒီတော့တက်ခဲနဲ့ခုလိုက်မယ်ဟုတ်ပြီအဲ့လိုလေးခုပြီးတော့ကျွန်တော်တို့ဘိုးတွေကိုချိန်ပါမယ်အဲ့တော့ဘိုးတွေကိုချိန်ပါဖြစ်တဲ့အတွက်ဒီဘက်က CV ဆိုတဲ့ဟာလေးကိုလှည့်လိုက်မယ်ဗောနော်အဲ့တော့ကိုလိုချင်တဲ့19.5 ပို့ရောက်တဲ့အထိလှည့်လိုက်ပါမယ်တော့ကြတော့နိုင်လက်တံအတိုင်းလဲလိုက်ရင်ပိုအားကယော့သွားတယ်အဲ့တော့နိုင်လက်တံပြောင်းပြန်လဲပေးရမယ်ဗောနော်နိုင်လက်တံပြောင်းပြန်လဲမှပဲပိုအားကတက်လာတယ်ဗောနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့19.5 ပို့ရောက်တဲ့အထိဖြည်းဖြည်းချင်းလေးကျွန်တော်တို့လဲပေးပါမယ်15 16 19 18 19ဟုတ်ပြီ19.3ရောက်သွားပြီအဲ့တော့19. အသားလေးပေါ့နော်အသားလေး19.45ဟုတ်ပြီ19.5ပို့ရောက်သွားပြီဆိုရင်ကျွန်တော်တို့ဒါဘိုအားချိန်ပြီးသွားပြီဘိုအားချိန်ပြီးတော့နောက်တစ်ခုကျွန်တော်တို့ကြံတာက ampere ချိန်အောင်မယ်ပေါ့နော်အဲ့တော့ ampere ချိန်မှာဖြစ်တဲ့အတွက်လှုပ်ဆွဲလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာကြတော့လှုပ်ဆွဲဖို့ကမီးဒီဘာညာလည်းမရှိဘူးပေါ့နော်ကိုကလှုပ်ဆွဲမယ်ဆိုရင်ကိုလှုပ်
ချိတ်လိုက်တဲ့ကောင်ကကိုလိုချင်တဲ့ Ampere နဲ့ဘိုအားကိုလက်ခံနိုင်တဲ့ပမာဏရှိရမယ်ပေါ့နော်ဥပမာကျွန်တော်တို့ကခုဒီပါဆိုရင် laptop က 19.5 ရှိတယ်နောက်ပြီးတော့ Ampere က3 Ampere ရှိတယ်အဲ့တော့ကိုကချိန်တဲ့အခါမှာ Ampere ကိုချိန်တဲ့အခါမှာဒီ Ampere များများဆွဲတဲ့ပေါ့နော် Ampere များများဆွဲတဲ့ဘိုအားကိုလည်းပဲဒါ24 volt လောက်ဆွဲတဲ့လုတ်တစ်ခုခုနဲ့ချိတ်ဆက်မယ်ဆိုရင်တော့ဒါပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာမီးသီးပါညာမရှိတဲ့အတွက်ဒီမှာကျွန်တော်တို့ battery O အခုဒါကျွန်တော် battery O ကိုချိတ်ပြသွားမှာပေါ့နော်အဲ့ဒီ battery O ကဒီ acid O ပေါ့နော် acid O ကား battery O အဟောင်းကိုကျွန်တော်ချိတ်ပြသွားမယ်ပေါ့နော်ဒီမှာပေါ့နော်ဒီမှာကား battery O အဟောင်းပေါ့နော်အဲဒီကောင်းရဲ့ plus minus ကိုတွားပြီးတော့လုတ်နော်ချိတ်လိုက်မယ်အဲ့လိုချိတ်လိုက်တဲ့အခါမှာဒီမှာ Ampere တက်လာပြီပေါ့နော် Ampere တက်လာပြီအပေါ်ကတော့ 13.9 volt ထိရော့ကျသွားတာကိုတွေ့ရတယ်အဲ့တော့ကျွန်တော်တို့ Ampere ကိုချိန်မယ်ပေါ့နော်ပေါ်ကရော့သွားလဲပြဿနာမရှိပါဘူးကျွန်တော်တို့အခုဒီကချိန်မှာက Ampere ဖြစ်တဲ့အတွက်အဲ့တော့ Ampere ချိန်တဲ့ဟာလေးဒီနောက်ဘက်ကဟာလေးပေါ့နော်ဒါလေးကိုတစ်ချက်လဲလိုက်မယ်နိုင်လက်တန်တိုင်းလဲရင်သူကဘာတဖြည်းဖြည်းနဲ့တိုးလာတယ်ပေါ့နော်သူ့ကိုခုနကကျွန်တော်တို့ laptop မှာ 3.34 ampere ဖြစ်တဲ့အတွက်ကျွန်တော်တို့ 3.4 ampere လောက်ထိကျွန်တော်တို့ချိန်လိုက်မယ်2.7 2.8 3 ampere ရောက်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ 3.4 လောက်ထိကိုထားလိုက်မှာပေါ့နော်ဟုတ်ပြီ 3.45 ရောက်သွားပြီပေါ့နော်အဲ့တော့ဒါလေးတွက်ကြတော့နိုင်လက်တန်တိုင်းလဲရင် ampere ကတိုးသွားမယ်နိုင်လက်တန်ပြောင်းပြန်လဲလိုက်ရင် ampere လျော့သွားမယ် CV နဲ့ပြောင်းပြန်ပေါ့နော်ခုနဘိုးတွေကကြတော့နိုင်လက်တန်တိုင်းလဲရင်ဘိုးတွေကလျော့သွားတယ်ဒီကောင်ကကြတော့ ampere ကြတော့နိုင်လက်တန်တိုင်းလဲလိုက်ရင်ဘိုးတွေကတိုးလာတယ်ပေါ့နော် sorry ampere ကတိုးလာတယ်ပေါ့နော်โอเคပါအဲ့တော့ဒီမှာ 3.4 ထိချိန်ထားလိုက်ပါပြီဟုတ်ပြီအဲ့လိုချိန်ပြီးသွားပြီဆိုရင်ကျွန်တော်တို့ laptop မှာတွားပြီးတော့ချိတ်ဆက်လို့ရပြီပဲဖြစ်ပါတယ်အဲ့တော့လုတ်ကိုကျွန်တော်ချက်ဖြုတ်ကြည့်မယ်ဟုတ်ပြီလုတ်ဖြုတ်လိုက်တဲ့အခါမှာပိုအားကငကိုကျွန်တော်တို့ချိန်ထားတဲ့ 90.5 ဘို့ကိုပြန်ပြီးတော့ရောက်သွားတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ ampere လုတ်ဆွဲလိုက်ရင်တော့ဒါ ampere လဲတစ်ခါလေးဒီမှာလာပြပြီးတော့ဘိုအားကလည်းဒါယော့သွားတယ်ပေါ့နော်ဒါကတော့လုတ်ဆွဲလိုက်တဲ့အတွက်ဒါထုံးစံပေါ့နော်အဲ့တော့သူ့ကိုဒါလိုအပ်တဲ့ဘိုးရိတ်နဲ့ ampere ကိုချိန်ပြီးပြီဖြစ်တဲ့အတွက် laptop ကိုတွားပြီးတော့ချိတ်ဆက်ပြီးတော့စမ်းကြည့်မှာဖြစ်ပါတယ်အဲ့တော့ဒီမှာ laptop ကို power supply ကျွေးဖို့အဆင်သင့်ဖြစ်နေပြီပေါ့နော်ဒါ DC jack ကိုပြန်ပြီးတော့ကျွန်တော်ပြောင်းထားတယ်အဲ့တော့ဒီ DC jack ကဒီ laptop နဲ့တော့တွားပြီးတော့ကိုက်ညီမှုမရှိဘူးမရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဒီ laptop ကောင်းပြောင်းလေးပေါ့နော်ဒီကောင်းမျိုးစုံပါတဲ့ဒါမျိုးလေးတွေကိုတော့ဝယ်ထားရမှာဖြစ်ပါတယ်ကိုနဲ့ကိုက်ညီတဲ့ laptop ကောင်းကိုရွေးချယ်ပြီးတော့မှဒီကောင်ကိုထိုးပြီးတော့မှာပေါ့နော်ဒီကိုထိုးပြီးတော့မှဒီကနေတစ်ဆင့် laptop ကိုကျွန်တော်တို့ပြန်ပြီးတော့ချက်ကောင်းထိုးရမှာဖြစ်တယ်အဲ့တော့ကျွန်တော်က Dell ဖြစ်တဲ့အတွက်ဒီကောင်နဲ့ကိုက်ညီမှုရှိရပါတော့အဲ့တော့ဒီကောင်ကျွန်တော်ဖြိုးလိုက်မယ်ဖြိုးလိုက်ပြီးတော့ဒါဒီမှာသွားပြီးတော့တက်လိုက်မယ်ပေါ့နော်ဒီမှာသွားပြီးတော့တူတာဒီမှာတက်လိုက်မယ်တက်ပြီးတော့ laptop ရဲ့ power supply ပေးတဲ့ကောင်းလေးကိုကျွန်တော်ထိုးလိုက်မယ်ဟုတ်ပြီအဲ့လိုထိုးလိုက်တာနဲ့ကျွန်တော်ဒီမှာပိုကတော့ကျွန်တော်တို့ချိန်ထားတဲ့အတိုင်း 19.4 19.5 ပတ်ချလဲပါပဲเนาะဒီမှာပဲရှိနေတယ်ပိုကတော့ငြိမ်နေပေါ့เนาะဒါပြောင်းလဲခြင်းမရှိဘူးအဲ့တော့ကျွန်တော်တို့ power supply တွင်းပြီးတဲ့အခါမှာကွန်ပျူတာကို laptop ကိုကျွန်တော်တစ်ချက်ဖွင့်ကြည့်မယ်ဟောဖွင့်တဲ့အခါမှာ power မီးလေးလင်းလာတယ်ပေါ့เนาะ power မီးလေးလင်းလာပါပြီအမှာ power တက်လာပြီပေါ့เนาะ laptop ကအဲ့တော့ဒီမှာသူ့ရဲ့ဆွဲတဲ့ current ကိုကြည့်တဲ့အခါမှာ 0.4 ပဲရှိသေးတယ်ပေါ့နော်အဲ့တော့ laptop ကိုကများများခိုင်းလိုက်မယ်ဆိုရင်တော့ laptop က1နည်းနည်းပြိနေတယ်ပေါ့နော်အများကြီးကျွန်တော်တို့အလုပ်ခိုင်းလိုက်မယ်ဆိုရင်တော့ဒါ ampere ကတက်လာကောင်းတက်လာနိုင်တယ်ပေါ့နော်အဲ့တော့သူ့ရဲ့ဒီပုံမှန်အတိုင်းကတော့ဒါ 0.4 90.5 volt 0.4 ampere ပဲစားတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တခုပြောချင်တာကဒါမျိုးကတ်နဲ့ကျွန်တော်တို့ laptop UPS တွေကိုဆင်တဲ့အခါမှာ Dell ကလွဲပြီးတော့ကျန်တဲ့ brand တွေအားလုံးဒီcharging ဝင်ကောင်းဝင်ပါလိမ့်မယ်ဒါပေမဲ့ Dell ကကြတော့
Dell laptop ဆိုရင်တော့ဒါကျွန်တော်တို့ charging လုံးဝမဝင်ပါဘူးဒါမျိုးကျွန်တော်တို့ဒီ setup ကတ်တွေနဲ့ထွင်ပြီးတော့မှဒါဆင်ပြီးတော့မှကျွန်တော်တို့ဒီ power supply အနေနဲ့သုံးမယ်ဆိုရင်တော့Dell ကတော့မရပါဘူး Dell ကတော့သူက charging တော့ဝင်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဓာတ်ရိုက်တော့ AACC အသုံးပြုလို့ရမယ်ပေါ့နော်အဲ့တော့ကိုကဒါမျိုးကိုဆင်ကျင်တယ်ဆိုရင်ကျွန်တော်တို့ဒီlithium battery 3S7P ပေါ့နော် 3S7P ဆိုရင်ကျွန်တော်တို့ဒါ lithium battery 21လုံးပဲကုန်မယ်အဲ့တော့အဲ့ဒါမျိုး battery pack လေးပေါ့နော် 12V ပေါ့ 3S7P ဆင်ပြီးတော့မှဒါကျွန်တော်တို့အဲ့ဒီကနေဒီကောင်းကို power supply ဝင်မယ်ဝင်ပြီးတော့ဒီကနေမျိုးမှာတစ်စင်တာ laptop ကိုဒီလိုပုံစံအတိုင်းလေးကျွန်တော်တို့ဆင်ပြီးတော့ဒါ laptop UPS အနေနဲ့ကျွန်တော်တို့ဆင်သုံးလို့ရမှာပဲဖြစ်ပါတယ်အဲ့တော့ဒါလေးကတော့ဒါကျွန်တော်နီးလန်းလေးဝေမျှခဲ့တာပေါ့နော်ကိုဒီ project box တွေထဲမှာပဲဖြစ်ဖြစ်ပေါ့နော်ဒါလေးကိုထည့်ပြီးတော့မှဒါကိုကြိုက်တဲ့ပုံစံအတိုင်းကျွန်တော်တို့အသုံးပြုလို့ရမှာပဲဖြစ်တယ်အဲ့တော့ဒီမှာ window တွေတက်လာပြီပေါ့နော် window တွေတက်လာပြီဒီမှာအဆင်ပြေပြေအသုံးပြုလို့ရတာကိုတွေ့ရပါတယ်အဲ့တော့ဒီမှာသူ့ရဲ့ charging တက်ခဲလေးကိုကျွန်တော်တို့ကြည့်တဲ့အခါမှာ charging တော့လုံးဝမဝင်ပါဘူး charging မဝင်ဘူးဒါပေမဲ့ဒါဓာတ်ရိုက်အသုံးပြုလို့ရတယ်ပေါ့နော်ဒီမှာ ampere ကတော့ဒါ 0.4 0.3 ပတ်ဝန်းကျင်မှာပဲရှိတယ်ပေါ့နော်အဲ့တော့ဒါလေးကတော့ laptop UPS ဆင်ကျင်တဲ့ညီကိုတွေအတွက်ဒါအလွယ်ကူဆုံးရိုးရှင်းဆုံးဆင်လို့ရမယ်နီးလန်းလေးကိုကျွန်တော်ဝေမျှပေးခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ YouTube channel ကိုလည်းပဲဆက်လက်ပြီးတော့အားပေးကြပါဦးအဲ့တော့ဒီ channel မှာဆိုရင်ကျွန်တော်ကဒီဗဟုသုတဖြစ်စေမဲ့ပေါ့နော်ဒီအခြေခံသမားတွေလေးလာနေတဲ့လူတွေအတွက်ဒါအကျိုးရှိစေမဲ့ဒီလက်တွေ့ဗီဒီယိုလေးတွေကိုကျွန်တော်ဆက်လက်ပြီးတော့ဖန်တီးသွားဖို့ရှိပါတယ်အဲ့တော့ channel ကိုlike subscribe လေးလုပ်ထားကြဖို့ဒီ note ခေါင်းလောင်းလေးကိုလည်းနှိပ်ထားကြဖို့ကျွန်တော်တောင်းဆိုပါရစေဒီလောက်ဆိုရင်မိတ်ဆွေညီကိုတို့အနေနဲ့laptop UPS ကိုကောင်းကောင်းလေးကိုယ့်အကိုဆင်တတ်မယ်လို့ယုံကြည်ပါတယ်ကြည့်ရှုပေးတဲ့လူအားလုံးပေါ်မှာကျေးဇူးတင်ပါတယ်ခင်ဗျာ